မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးကတော့စာရေးသူရောင်ဒီချွေဥကလာရှိသားထားတဲ့ဘလူးကမုန်းဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါဦးရှင်ညာဟာကောင်းကင်ရှင်ရဲ့အယုံဦးရဲ့အလင်းစကူချင်းနေဝင်ရောက်လာတဲ့အမောင်ရံတို့တဖြည်းဖြည်းဖဲခွာပြီးချင်းနေမင်းရဲ့ချဲ့ပြေရောင်ကြီးတွေကကြောက်မြောင်ချက်ကွက်လေးရဲ့ကောင်းကင်ရှင်မှာနေရာယူနေပြီးမကြမီဒီချက်ကွက်လေးမှာစိုက်ကဘဲတန်လေးတွေခေါင်းရွက်ပြတ်ထူဈေးဆက်လေးတွေရဲ့အော်စံချောင်းချတန်လေးတွေဖြင့်တဝင်လှုပ်ရှားလာတယ်ပဲပြုတ်ပဲပြုတ်ပူပူလေးတွေရမယ်နော်ပဲပြုတ်ရေလာပါဦးဟုတ်ကဲ့လာပြီမကြည်တန်ပဲပြုတ်တစ်ဆက်သားဘလောက်လဲလေးရပါမကြည်တန်ဟဲမိနှောင်ရဲ့ခုတခါငါဝဲတာသုံးရပါညီဟာလဲတနေ့တရကိုတနေ့ပါလားမကြည်တန်ရဲ့ဆော့ဆော့စစ်စစ်ကျမလိမ့်ညာရောင်းနေတာမဟုတ်ပါဘူးခုတခါရှင်ဝဲတာ6လလောက်ရှိပြီလေအခုခေယကုံစင်းနှောင်းကနေ့တိုင်းတက်နေတာတော်ရဲ့ကဲပါကဲပါထားလိုက်တော့တစ်ဆယ်သားပေးမကြည်တန်ဒီလိုလူစားမျိုးကိုမျက်စိနှလုံးပွင့်တာနဲ့တယောက်ယောက်တော့နည်းနည်းရှိလိုက်ရမှာနေသားထိုင်သားရှိတဲ့သူကြောက်မြောင်ရက်ကွက်လေးမှာမကြည်တန်ဆိုခလေးအဆာခွေအဆုံအားလုံးသိတယ်ကောင်းတော့သိချင်တော့မဟုတ်ဘူးနေရာတကာကက်စီနေပြီတပြားကိုနှစ်ပြားခွနေတော့ကြောင့်သူများကိုပေးကံဖို့ဝေးစွာသူ့ဝန်ကိုပင်သူကတရာချင်သူမဟုတ်ဘူးနှက်ရှိကိုငပိလှုပ်စားနေသူဒါကြောင့်မို့ရက်ွက်ထဲမှာသူမရဲ့အိမ်ရှိမှာဘယ်တော့မှအလှခံရက်လေးရထားမရှိဘူးဒါကိုပင်သူမစိတ်နှောက်ချက်ကင်းတယ်လို့ယူဆထားတဲ့သူပဲတကယ်တော့သူမနမဲအရင်ကမခင်ခင်ဒါပေမဲ့နမဲအရင်ကိုဘသူမှမခေါ်ဘူးမကြည်တန်လို့ပဲအချက်ကခေါ်တယ်နမဲနဲ့လိုက်ဖက်စွာရုပ်အလွန်ဆိုးလှတယ်မကြည်တန်ရုပ်သာဆိုတာသူမရဲ့ကိုနေဟန်ကတော့ချွေဖို့စိုးကြိုက်တယ်ကချက်စုတောင်ကောင်းလို့လားမသိဘူးခါသေးရင်ရှိပြည့်ဝင်လုံဝိုင်းသောတင်သားလှတွေနဲ့အရက်ထဲမှာမကြည်တန်တို့ခြေဆက်ကြပြန်ရင်သူမရဲ့နောက်ပိုင်းလှကိုမြင်ရတဲ့ပုရိသတွေမှာအသက်ရှူရမတန်းဆွဲအားကောင်းလှပေးတယ်။ဒါကြောင့်မကြည်တန်တို့အနားမှာပြပဒုံလိုလူလာခုံများများပြားလှတယ်။ဒါပေမဲ့မကြည်တန်ကလူတစ်မျိုးသူမကိုချစ်ခွင်းပန့်လာတဲ့ပုရိသတွေများစွာရှိပေမဲ့သူမစိတ်ဝင်စားဆုံးကအချစ်ရင်မဟုတ်ဘူး။ကမိတာလှိုးဝှက်နဲ့နယ်သောအကြောင်းရာတွေကဝါသနာထုံလေးတဲ့မိဘတွေကလည်းတူတဲသောသမီးလေးကိုမွေးထားတော့မိဘတွေမရှိတော့သောအခါကြောက်မြောင်လိုနေရာမျိုးမှာအဖေမေတို့ချန်ခဲတဲ့အမွေအနှစ်များနဲ့ပင်တသက်ထိုင်စားလို့ရလောက်တယ်။နောက်တစ်ချက်မကြည်တန်ရဲ့အကြီးမားဆုံးဝါသနာတပ်ပင်ပန်းမှန်ဆက်ရခြင်းကိုအလွန်ကိုဝါသနာပါတယ်။ဒါကြောင့်မို့သူမရဲ့အိမ်ချံဝိုင်းလေးထဲမှာအရေးရသောတပင်ကြီးတွေတပင်ပန်းမင်းငယ်တွေအမြဲတမ်းအုပ်ဆိုင်ပြီးသူမရဲ့အိမ်ချံဝိုင်းလေးကနေပြပွင့်မထိုးရအောင်ကိုစိမ့်ဆို့လက်ဆက်လှပါတယ်။တနေ့သူမရဲ့ခြံရှိကိုအနက်ရောင်ထအောင်ဝတ်ဆုံဝတ်ဆင်ထားတဲ့လူတစ်ယောက်ရောက်လာတယ်။အဲ့ဒီနေရာဝင်းကျင်တစ်ခွင်လုံးမှောက်မှိုင်းအုပ်ဆိုင်နေပြီးကောင်းကင်ရှံမှာတဝုံဝုံကြားနေတဲ့မိုးတန့်လေတန့်တွေကြောင့်အိမ်ချင်းမအောက်ခေါ်နေတဲ့အတန်ကတမန်အားဖြင့်မကြည်တန်မကြောက်ဘူးဒါပေမဲ့သူမနာကိုလူတယောက်ကပ်ပြီးပြောလိုက်သလိုပီပီတသားကြားလိုက်တော့ခါမှအိမ်ချင်းကိုကြည့်လိုက်စဉ်လူတယောက်တပင်းတပင်းကိုကင်ပြီးသူမရဲ့အိမ်ချင်းမရှင်းနေတီကိုတွေ့ရတယ်နေရံမှာချိတ်ထားတဲ့ခောက်ထီကိုယူပြီးမကြည်တန်မှခြံထဲကိုဆင်းလာတယ်အနာရောက်တော့မိုးရဲ့ကြည်ထဲမှာဝါခမောက်ဆောင်ထားသောထိုလူကိုမကြည်တန်မေးတယ်။ဘာကိစ္စရှိလို့လဲရှင့်။ချစ်နှမကြီးအတွက်ကမုန်းပင်လာပို့တာပါ။
ဒီမှာစကားရဲကိုထွေလီကလီလှပြောမနေနဲ့နော်အလူခံစိန်တော့ကတော့ပါတည်းရဲ့အိုဟိုကျွန်မကြီးကတဲလဲဆော့တာကိုငါ့ကိုဒီလိုပြောလို့ရရလားငါမျက်လုံးကိုကြည့်လိုက်စမ်းထိုလူရဲ့အတန်မှာတန်လိုက်တလို့ဆွဲအားကောင်းလာတော့ဩစာတန်ကြောက်မက်ကြီးတန်ရဲ့တစ်ခုလုံးတက်လိုက်တလို့တုန်ခါသွားပြီးထိုသူရဲ့ဆူရဲ့တောက်ပါနေသောမျက်လုံးတွေကိုမော့ကြည့်လိုက်စမ်းအာဆဲထက်ထားတလို့နှုတ်ဆက်ပြီးမက်ကြီးတန်ရဲ့မျက်လုံးစွန်ကပိတ်သွားတယ်တစ်ဖက်ကပြောတာတွေကသာသေချာနဲ့စိုက်ထောင်နေမိတယ်ငါပြောတာတွေကိုသေချာနားထောင်အခုနေအိမ်မှာငါညှို့ရထားခဲ့မယ်သူ့တေချာကြည့်ရှုဆောက်ချောက်သူ့ကိုကြွေးရမယ့်အစားကညနေနေဝင်ရှိတရောမှာသွေးနဲ့တူတူအသားစိမ့်တွေကိုသူ့ရဲ့နာမှာချထားပေးရမယ်အဲ့ဒီအတွက်နေရဲ့အသက်အန်ဒီရဲ့လုံခြုံရေးနဲ့နေမှာစီးပွားဥစ္စာတိုးပွားဖို့ကိုတော့သူကပြန်ပြီးကြည့်ရှုဆောက်ချောက်လိုက်မယ်အေးတခုရှိတာသူ့ကိုအစားကျွေးဖို့တရက်ပြတ်တာနဲ့နင်းကိုသူကစားလိုက်မယ်ငါပြောချင်တာဒါပဲရော့ငါညို့တေချာကျွေးမွေးထို့သူကပြောပြီးသူ့လက်ထဲကတပင်တပင်ကိုမက်ကြီးတန်လက်ထဲကိုထိုးအပ်ပြီးတော့ခတ်တုတ်တုတ်ပဲလာရလန်တိုင်အနောက်ကိုခြာကနန်းလှည့်ထွက်သွားတယ်ဒီတော့မှမက်ကြီးတန်အသိစိတ်ကပ်ပြီးသူ့မလက်ထဲရှိတပင်ကိုကြည့်စင်ကမုန်းပင်တပင်ဖြစ်နေသည်ကိုတွေ့ရတယ်ထို့ကမုန်းပင်ကိုသူ့မသိတယ်ကမ္ဘီရာပညာရှိတွေကိုဝါသနာထုံသောလူတစ်ယောက်အနေနဲ့သူမကကောင်းသိတာပေါ့ဘလူကမုံသူဟာတာမန်ကြည့်မဲ့ဆိုရင်ရိုရိုကမုံလိုထင်ရလောက်တယ်ဒါပေမဲ့ဘလူကမုံပင်ရဲ့အရွက်ဖဖတို့ရဲ့အောက်ရှိရိုရက်အနေအံတို့နဲ့တူတူကမုံဥလင်တွေကဘလူတကောင်ရဲ့မျက်နှာမျိုးပြနေသည်ကိုမက်ကြီးတန်တွေ့ရတော့တုံ့လှုပ်ချောက်ချမိတယ်ပြဿနာသူမထန့်ကိုမဖိတ်ခေါ်ပါပဲရောက်လာခဲ့လိပြီဒါပေမဲ့တပင်ပမန်တွေကိုနှစ်သက်သူပြီးပြီးထုတ်ကမုံပင်လေးကိုမြေအိုးထဲကိုထည့်မြေဆွေးများထည့်ပြီးတခြားအပင်များနဲ့တူတူသူမရဲ့အင်ချေရင်ချန်တော့ဝဲသေချာစွာစိုက်ပျိုးထားထားမိတယ်။ငါသွေးစားတယ်။သွေးစားတယ်။နင်ငါကိုမနှက်ထဲကခေါ်ထားပြီးဘာမှလည်းမကြွေးဘူးပေါ့ဟုတ်လား။နင်ကငါတက်မယ်။တက်မယ်။အင်ချေအဲ့ခံမှာဟုန်တိုင်းတက်များအလှထားကြွေပန်းဦးကြောက်ွယ်တံများနဲ့တူတူစက်သိန်းထဖွဲရာတောက်ခေါက်တန်ကြီးကြောင့်မက်ကြီးတန်အိတ်ခံတွင်နှစ်ချိတ်စွာအိတ်ဆက်နေရမှလက်နူသွားတယ်။မက်ကြီးတန်လည်းကရင်ထမဆင်းပြီးအိမ်ချေအိတ်ခံတွင်ကိုလှမ်းကြည့်လိုက်တော့အမောင်ထဲမှာဘလူးကြီးတစ်ကောင်လှုပ်ရှားသွားလာပြီးအိမ်တော်ပရိပောကများကိုရိုက်ခွဲနေခြင်းကိုတွေ့ရတယ်။မက်ကြီးတန်ပထမတော့လန့်သွားပေမဲ့အနောက်မှသတိရပြီးသူမစိုက်ထားတဲ့ဘလူးကမုံပင်ကအစွမ်းပြနေသည်ကိုသိလို့ဧကံကိုချောက်လွန်သွားပြီးမိခလုတ်ကိုဖွင့်တော့တခံလုံးလင်းထိန်သွားတယ်ထို့အခါထိုဘလူးကကြောက်ခိုင်းနေရမှမက်ကြီးတန်ဘကိုလှည့်ကြည့်တော့ခါမှာမျက်လုံးတွေကရဲရဲနေပြီးတထွားခမျှရှိသောအဆွဲဖွဲ့ဖွဲ့တို့ကြောင့်ကြောက်မဖွဲ့ရအတိပင်ကောင်းလာတယ်ထိုဘလူးကမက်ကြီးတန်နာကိုလက်ဤလှမြင်ခြင်းကဲ့သို့ရောက်လာပြီးရဲရဲနေတဲ့မျက်လုံးတွေနဲ့ကြည့်ပြီးတော့ကြောက်မဖွဲ့ရအတန်ကြီးနဲ့ပြောလာတယ်နင်ကငါ့ကိုပမာမခန့်လောက်တာလားနင်သေသွားရှင်လို့လားဟမ်မဟုတ်ပါဘူးကျမမလုပ်ရဲပါဘူးမနှက်ပြညာမှာအစာစကြွေဖို့စီစဉ်ထားလို့ပါမလို့ခြင်းဘူးငါဒီအိမ်ကိုစရောက်ထဲကနင်မှာကြွေရမဲ့တာဝန်ရှိတယ်တွားအခုငါတော့အစာချလာခဲ့ပြီ။ဟုတ်ကဲ့ပါ။ရှင်ခဏလေးဆောက်။မကြီးတန်မာဒီလိုပြောလိုက်တော့မှထုတ်ဘလူအခုအငွေဖြေးပြောင်းသွားပြီးအိမ်ချရင်ခြံတော့ရှိသူ့ရဲ့ပင့်စီကိုပြန်ဝင်သွားတော့တယ်။မကြီးတန်လည်းရှုပ်တရက်ထူပူသွားပြီးခြေပြားလက်ပြားတွေအေးဆက်လာပြီးတားကောင်းတကောင်းကိုဘယ်မှချရပါမလဲဟုကောင်းမီတောင်မတစဉ်းစားနေမိတယ်။တဖက်ချံကိုလှမ်းကြည့်တော့ထိုအိမ်မှာကြောင်လေးတူပါပန်းတင်းခုံလေးပေါ်ဝဲအိမ်နေသူကိုတွေ့ရတယ်။ထိုကြောင်လေးရခေါင်းရှင်းအိမ်ကမောင်လေးဝင်းထိုင်ရဲ့အချစ်ဆုံးလေးပဲ။မက်ကြီးတန်ဝင်းထိုင်တို့အိမ်ကိုအလဲသွားတိုင်းထိုကြောင်လေးတူပါကသူမချီကိုခေါင်းလေးနဲ့ပေါ့
နှုတ်တိလင်းနဲ့ပွတ်တိုင်းမကြည်တန်ကတယူတရာပွေ့ရှိပြီးပွတ်သက်ပေးဖူးတယ်။တကယ်ဆိုရင်သူမလည်းကြောင်လေးတိုးပေါက်ချစ်တယ်။ဒါပေမဲ့အခုအရှင်နေကတော့ဘလို့မှမတက်နိုင်ဘူး။တားကောင်းတကောင်ရဖို့ကလက်တလို့အရေးကြီးနေပြီးဆုံဖြတ်ချက်နဲ့တူတူမကြည်တန်တိုးပွားလေးကိုကျွေးဖို့ဝယ်ထားတဲ့ကြောင်စာလက်တဆုပ်ကိုနှိုက်ပြီးခြံထဲကိုဆင်းပြီးကောင်းချင်းအိမ်ခြံစီယိုနာအသားကလေးကပ်ပြီးတော့လူရဲလူချိတ်ကြည့်ပြီးတိုးပွားလေးကိုခေါ်ယူတယ်။မကြည်တန်ခေါ်လိုက်တော့တိုးပွားလေးကအိမ်နဲ့ရာမှာကောင်းထောင်ကြည့်ပြီးဘာမှမသိချဘူးအမိလေးနမ်းပြီးတော့ပြေးလာတယ်။တိုးပွားလေးမကြည်တန်တို့ခြံထဲကိုရောက်မှကြောင်စာလေးတွေကိုခြောက်ကျွေးလိုက်တော့အငမ်းမယားစားနေစင်မှာမကြည်တန်သူ့မလက်မကင်ထားတဲ့ကိုရခါတကောက်ကြည့်နေတိုးပါလေးရဲ့လက်ပင်ကိုတစ်ချက်တည်းပိုင်ချတယ်။မကြည်တန်လေငိမ့်တက်နေတဲ့တိုးပါလေးကိုကောက်ယူပြီးအိမ်ချရင်တောက်ကိုသွားပြီးတော့ဘလူးကမုံပင်ပေါ်ကိုသွေးတွေလောင်ချပြီးကမုံပင်ရဲ့နာမှာတိုးပါလေးကိုချလိုက်တာနဲ့အပင်ဟာလှုပ်ရှားလာပြီးအခုံးငွေများထွက်လာပြီးတော့ကြောင်ရဲ့ခန္ဓာကိုယ်ကိုရှစ်ပတ်ပြီးချွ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 သံများထွက်လာပြီးတော့မနဲ့အနေငယ်တွင်းမှာပဲတိုးပါလေးရဲ့ခန္ဓာကိုယ်ဟာပြက်ကွက်သွားတယ်။မကြည်တန်ညာကအဲ့ရပြက်လို့အတော်လေးနေမြင်မှနိုးလာတယ်။ကောင်းထဲမှာညစ်စစ်ဖြစ်နေပြီးအဲ့ရထမဟိုဒီလွန့်လွန့်ပြီးတော့လက်တစ်ဖက်ကဘေးနားရှိအထောက်ထောက်ပေါက်ကိုရောက်သွားတယ်။လမ်းဖြန့်ပြီးတော့ငှက်တုတ်ကြီးထထိုင်မိတယ်။အမလေးမြတ်စွာဘုရားဟင်ငါအဲ့ရတဲ့ဘယ်ကထုတ်ကြီးရောက်နေလဲ။မကြည်တန်ပြပြဆဆအနေရောင်ကလေးပါးစားနဲ့ထုတ်ထားတဲ့ထုတ်ကိုဖြည့်ကြည့်တော့ကိုမျက်လုံးကိုကုပ်ပြီးမယုံကြည်နိုင်အောင်ကိုဖြစ်မိတယ်။အထဲမှာမျက်စိကျိန်လို့မတက်မြောက်များလှစွာသောအမျိုးအမီကွက်ပြတဲ့အဖို့မပြတ်နိုင်တဲ့ရတနာပစ္စည်းတွေပဲ။ဘလူးကမုံပင်ကသူ့ရဲ့တောက်ဝင်ကိုကြေပြွန်စွာဆောင်ရွက်ပေးနေပြီ။သူကတော့သူ့တောက်ဝင်ကိုသူကြေပြွန်အောင်စပြီးထမ်းဆောင်နေပြီခတ်တာသူ့ကိုနေတိုင်းအစာကျွေးဖို့ကလည်းငါတောက်ဝင်ငါတားကောင်ရအောင်ဘလို့လုပ်ရမလဲမကြည်တန်ဒီလိုတွင်းနေစဉ်အင်ချင်းမှစက်သားတဲ့တူရဲ့အဟိယုံချသွားတဲ့တန်ကိုကြားမိတယ်ရှုပ်တရအကြံရပြီးထိုင်ရမထပြီးတော့အင်ချင်းကိုကမန်ကရန်ပြစ်ထွက်သွားပြီးတွန်းလှဲနေသွားနေသောစက်သားတဲ့ကိုလှမ်းခေါ်တယ်嘿嘿ဒီမှာကြက်သားတဲ့လာအောင်ဟုတ်ကဲ့မမလေးလာပြီနင်းကြက်သားတွေကလက်ရက်လားလက်တာပေါ်မမလေးဒီမနက်မှထိုင်ကားတက်ပြီးရှူလာတာဒီမှာကြည့်ပါလားသွေးစိမ်ချစ်ရှင်တွေတောင်မချောက်သေးဘူးဟုတ်တော့ဟုတ်တယ်မကြည်တန်ကြည့်လိုက်တော့ကြက်တွေကထွက်နေသောသွေးတွေကထိုင်ကုန်ပေါ်ဝဲအိုင်ထွန်းနေတယ်ဘလူးကမုံကဒီလိုအရာမျိုးကိုပိုကြိုက်တာလေအေးဟုတ်တယ်နင်းကြက်သားလက်တယ်ဒါဆိုမမလေးကဘယ်လောက်သားယူမလဲ50သားလားတပိတ်သားလားဒီလှဲပေါ်မှာရှိတဲ့ကြက်သားတွေအလုံးကိုယူမှာကြက်သားတဲ့လေးကြာရသောစကားကြောင့်သူ့နာကိုပဲမယုံနိုင်စွာပစောက်ဟောင်းလုံးဖြစ်ပြီးမကြည်တန်ကိုတူတူဆဆန်းကြည့်နေတယ်ဟဲ့ငါကိုဘာကြောင့်ကြည့်နေတာလဲငါပြောတာကိုကြားလားဟုတ်ကြာကြာပါတယ်ရုတ်တရက်ဆိုတော့ကျွန်တော်ကြောင်သွားလို့ပါမမလေးယူမယ်ဆိုရင်ကျွန်တော်ကို9သိန်းပဲပေးပါကျွန်တော်ရှင်က9သိန်းခွဲပဲရှိတယ်ကျွန်တော်ချော့ပေးတာပါဘာမှချော့ပေးမနေနဲ့ငါနင့်ကို7သိန်းပေးမယ်ဒါထက်ဒီကြက်တွေကထွက်တဲ့ကြက်သွေးတွေကနင့်မှာရှိသေးလားရှိတယ်မမလေးဒီမှာကြက်သားတရလှဲအောက်ကအစ်စ်မှာပလတ်စတိတ်ပုံတွေနဲ့ထည့်ထားတဲ့ကြက်သွေးများကိုထုတ်ပေးတယ်။မကြည်တန်လဲကြက်ကောင်တဲ့သွေးများကိုကြည့်ပြီးကျဉ်နှက်စွာတကိုယ်ထဲရေရွတ်မိတယ်။ဒါဆိုရင်တော့သူ့အတွက်၃ရက်စာတော့ရပြီ။ခမည်းမမလေးဘသူ့ကိုပြောတာလဲ။နင်တော်တော်ဆက်ဆုတ်တာပဲ။ငါဟာငါဘသူ့ကိုပဲပြောပြောပေါ့။နေအောင်သုံးရချာလောက်ဒီပမာဏလောက်ရှိတဲ့ကြက်သွေးနဲ့အသားတုံးတွေကိုငါစစ်ခုလာပုတ်ပေးလို့ရလားရှားတာပေါ့မမလေးရဲ့ကျွန်တော်သုံးရနေရင်လာပုတ်ပေးမယ်စိတ်ချကြက်သားတယ်လေသုံးရလောက်ရောင်းရမယ်ပမာဏကိုတမနဲ့ထန်နေဖြစ်သွားတော့
လေရှင်ပြီးလက်လေးကိုတွန်းပြီးတော့ထွက်သွားတယ်။မကြည်တန်လေရှားလာတော့ကြက်သေးခေါင်မြောက်ကိုကိုတော်ထဲမှာထည့်သိမ်းပြီးထားထားတယ်။ညနေနေဝင်ချင်းဘလူးကမုန်းကိုကျွေးဖို့ကြက်သွေးများနဲ့သားတို့များကိုတော့စလုံးထဲကိုတက်တက်ဖဲပြီးထည့်ထားတယ်။ကြောက်မြုံရှကွက်တွင်ရှိမနောဟရှိလမ်းသွဲတွင်တနေရာမှာဖြစ်တယ်။အချိန်မှာညာဆက်နိုင်ရီခွဲ17နိုင်ရီခန့်ရှိမယ်လမ်းသွက်ရဲ့မှောင်ရိပ်ကြတော့တနေရာမှာလူသုံးယောက်တစုံတရာကိုတီတိုးတိုက်ပင်နေတယ်ဒီမဲ့ချစ်စံမင်းတရင်ရသေးကြပါတယ်နော်သေးကြပါတယ်ဆရာထောက်ရဲ့ဒီမိမကမိဘတွေမရှိတော့တဲ့ကတကိုယ်တည်းနေလာတာမိဘတွေကြံခဲ့တဲ့အမွေနှစ်ကားမှအများကြီးအေးဒီတိုင်းသာဟုတ်ရင်တော့သူစီမှာအတွင်ပစ္စည်းတွေတတုံရှိမှာပဲပစ္စည်းတွေတင်ဖဲကမလဲဒီကောင်မကကိုလုံးကိုပေါက်ကလည်းရေဆဲငါးကြီးတိုင်းပဲဟုတ်ပြီချစ်စံမင်းကဒီရက်ကွက်ကဆိုတော့ငါတို့ပစ္စည်းယူပြီးရင်ဒီကောင်မကိုမင်းကိုအရင်ပေးမိမယ်ဟာဆရာကလည်းကျုပ်တို့သုံးယောက်အားလုံးကိုဝင်မြတ်စားမှာပေါ့ကဲကဲနှာခေါင်းမိတော့ရှိရင်အထက်ရောက်မှတောက်ကြအချိန်မရဘူးလာသွားမယ်တောက်ကြီးချစ်ဆန်ဆိုသေးသုံးယောက်လုံးညအမှောင်ရေကိုအကာအွယ်ယူပြီးမကြည်တန်တို့အင်ချန်စယိုနာကိုချစ်တန်လုံးလုံးဖြစ်ကတ်လာခဲ့ကြတယ်မကြည်တန်တို့နေတဲ့မနောဟရှိလန်ကလမ်းတွေဖြစ်နေတော့လမ်းမကြည်နဲ့တတော်ဝေးတယ်လမ်းမကြည်မှာထွန်းထားတဲ့မာဂျူရီမိသီးတွေရဲ့အလင်းရောင်ကဒီလမ်းတွေလေးစီကိုမရောက်နိုင်ဘူးလမ်းမကြီးပေါ်မှာပဲကားသွားလာနဲ့လှူသွားလှူလာရှိပြီးမနော်ဟရှိလမ်းသွက်လေးတွင်မှာတော့လှူရိပ်လှူရှိကပြတ်တယ်။ဒါကြောင့်မို့ချစ်ဆန်တို့လိုဒုစရိုက်သမားတွေလွလွလပ်လပ်လှောက်ချလို့ရတယ်။တောက်ကြီးတို့ဆရာတပည့်သုံးယောက်မကြည်တန်ရဲ့အင်ချန်စီယုတ်ကိုကြုံဝင်မလို့ပြင်စင်မှာသူတို့ရဲ့နှာခေါင်းတွင်းကိုအလွန်ဆူဝါးလှတဲ့အပုန်နှံနဲ့သွေးညိနှံတွေဝင်ရောက်လာလို့တော့ရောက်တာလှလှစားရှင်းလင်းများကိုရှက်တန့်သွားရတယ်။ပါနိုင်လေတော်တော်ဆိုးတဲ့နှံ့ကြီးပဲအန်တောင်အန်ဂျင်နဲ။ဟဲ့ကောင်ချစ်စံမင်းတန်ကလည်းတော်တော်ပတ်ဝန်းကျင်ကကြားကုန်မယ်။တဲငါလှုပ်ထက်လို့ပုတ်ဆော့နန္တာပဲဘာဖြစ်လဲ။ကြွတ်တွေဘာတွေတင်နေလို့ဖြစ်မှာပေါ့လာသွားမယ်။အမှုကြံစီမဲ့ခေါင်းဆောင်လို့သူထောက်ကြည့်ရပြောပြီးချန်စီယိုကိုအရင်ဦးဆုံးကြော်ဝင်သွားတော့သူရဲ့နောက်ကချစ်စံနဲ့ဆိုထေတို့ကလည်းလိုက်ပါခဲ့ကြတယ်။သုံးယောက်သားချန်တဲကိုရောက်တာနဲ့မကြည်တန်ရဲ့အိမ်နောက်ကပတ်ဝန်းလာခဲ့ပြီးတနရာကိုအရောက်မှာမီးရှောင်ပြလဲလဲနဲ့မှုံဝါးဝါရှိသောမှန်ပြတဲ့တကအနီကိုရောက်သွားတာနဲ့အချိန်မှသွားနေသောတောက်ကြီးနဲ့ချစ်စံကိုဆိုထေတယောက်သတိမရတော့ဘူး။သူရောက်နေရာမှန်ပြတဲ့တကနာကနေမခွာနိုင်အောင်ကိုဖြစ်မိတယ်။အချိန်မှသွားနေတော့ထောက်ကြည့်နေချစ်ဆန်လဲအနောက်ကိုပြန်လဲကြည့်တော့သိုထေပမလာတပြေးလှမ်းကြည့်လိုက်စင်မှာမှန်ပြတဲ့မှအတွင်းကို၆နေတော့သိုထေကိုတွေ့ရလို့အနောက်ကိုပြန်၆လာပြီးသူတို့နှစ်ယောက်လဲပြတင်းမနေပြီးတော့အတွင်းကိုကြည့်မိလျာသုံးဦးသားတို့ရဲ့လာရင်ကိစ္စကိုပင်မေ့သွားချပြီးသတွေးများကိုမြှောက်ချပြီးတော့ကမရှမကြီးစွာသောမျက်လုံးတွင်နဲ့ကြည်နေမိကြတယ်ဆရာဆရာတော့ကြုံမရတော့ဘူးအခုပဲအထဲဝင်မယ်အေးဝင်ကွာငါတို့ပစ္စည်းကိုနောက်မှယူမယ်လူကိုအရင်ရအောင်ချိုင်သုံးယောက်သားအတိကင်းလို့ချင်းစရာပဲမကြည်တန်ဟာဘသူမှမရှိတော့သူမရဲ့မီးရှောင်ပြလဲလဲမှောင်ဝဝလင်းနေတော့ရေချိုးခန်းတွင်မှာအဝိတ်ကင်းလို့ပြီးတော့ရေပန်းအောင်မှာလွတ်လပ်ပေါ့ပါစွာဖြင့်ရေချိုးနေခြင်းပဲရေဆိုးနေသောချိုက်ဖို့ကြီးငယ်တသက်ဖြင့်တောက်ကြီးတို့သုံးယောက်ကိုကြောက်ခိုင်းပြီးရှိနေခြင်းကြောင့်တနာယူသုံးကောင်ဘလို့မှစိတ်မထိန်နိုင်တော့ပဲတည်တင်းပမှန်တကားကိုရိုက်ဖွင့်ပြီးအထက်တိုးဝင်တယ်အမလေးရှင်တို့ဘသူလဲကျမရေချိုးကန်တဲ့ဘာဝင်လာလောက်တာလဲပြောစမ်းမကြောက်ပါနဲ့အကိုကြီးတို့ကမင်းလေးကိုကျနာမလို့ပါ။ဘာ?မသိဘူး။ရှင်တို့အခုချက်ချင်းထွက်သွားစမ်း။ကျမအော်လိုက်မှာနော်။အော်လေ။စိတ်တလောက်အော်။ဒီညတော့
တော့တော့ရဲ့ချစ်တွေကိုမင်းလက်ခံရမယ်မကြည်တန်လဲသူမအနေနဲ့ရမတ်ထန်တော့လူသုံးယောက်လက်ကဘလို့မှမလွတ်နိုင်မှန်းသိတော့သူမရဲ့နှကန်းတောက်ကိုနှစ်လို့ဖွဲရပြုံးတယ်သူမလေးတံမှချက်ချင်းပြောင်းသွားတော့တောက်ကြီးတို့တနာယူသုံးယောက်ရုတ်တရက်တော့ကြောက်အန်းသွားမိတယ်အိုးအကိုတို့ကလည်းအေးစိတ်ပေါ့အကိုတို့လည်းညီမနဲ့တူတူရှင်းလာချိုးကြလေတကယ်လားညီမတကယ်လားတကယ်ပေါ့လာပါဆုံးမညီမလည်းဘဝကနေထိကျက်နေတာအခုမှပဲချစ်နဲ့တွေ့ရတော့မယ်တနာယူသုံးယောက်သူတို့ရှင်းမှာနှစ်သမီးတမျှလာတဲ့မကြည်တန်စီမှာလလိုလလာတောင်းတမှုကိုရှာတော့အာရဝမ်းသာဖြစ်ပြီးအနာကိုတွတ်ကတ်သွားစဉ်ပြလဲလဲမိဆောင်ကတမဟုတ်ချင်းနေရဲသောမိအောင်ဖြစ်ကိုပြောင်းသွားပြီးမကြည်တန်ရှက်နေတဲ့နေရာမှာဒေါသအမျက်ချောင်ချောင်ထနေသောဘလူးတစ်ကောင်ကိုတွေ့လိုက်ကြရပြီးကြောက်ရွံ့လျက်ရေချိုကန်တွင်မှနေထွက်ပြေးဖို့ပြင်ကြစမှာနောက်ကျသွားခဲ့လေပြီးတောက်ကြီးတို့ရဲ့ခန္ဓာကိုယ်ကိုအမဲရောင်ခွန်ငွေက18မီတာနဲ့တိတ်ဆိတ်နေသောတစ်ကောင်ချံမှာမကြည်တန်ရဲ့အိမ်လေးစီမှာလူသုံးဦးရဲ့ငှက်တန်ပန်းအောင်အော်တန်တွေဟာညမောင်ရှံမှာဖောက်ထွင်ပြီးစူဝါစွာပေါ်လာတယ်မကြည်တန်လည်းအိတ်ခံတွင်အိတ်ဆက်နေရမှသူမရဲ့ရေချိုကန်ဖက်စီကအော်တန်တွေကိုကြားလို့လက်လို့လာပြီးမိခလုတ်မြောက်ကိုဖွင့်ပြီးတော့ရေချိုခောင်းသွားကြည့်တယ်။ထိုစင်မှာရေချိုကန်တစ်ခုလုံးသွေးများစစ်စစ်နေပြီးလူသုံးယောက်ကိုအစိမ့်လိုက်ဝါးစားနေတဲ့ဘလူးကိုစိတ်မသက်သာဖွယ်ရာတွေ့ရတယ်။မကြည်တန်ရဲ့အိမ်မှာအခုလို့တွေဖြစ်ပျက်နေတာသူမအိမ်မှာဘယ်ကမှမသိတော့လူတစ်ယောက်လာပေးတဲ့ဘလူးကမုန်းကိုဆက်ပြုံမိတဲ့အချိန်ကစပြီးတော့ပဲဒီကမုန်းပင်ကြောင့်သူမသိရှိခဲ့တဲ့တစ်ဖက်ချက်မှကြောင်လေးတို့ပါကိုယ်တိုင်ကိုရရက်ဆက်ဆက်တက်ခဲ့မိတဲ့အထိမကြည်တန်ရဲ့စိတ်တွေလှုပ်ကင်ခဲ့ရပြီအခုလေသူမရဲ့အိမ်မှာဥပဒေကမသိတော့လူသတ်မှုတွေဖြစ်ပေါ်ခဲ့ပြီးဒီအတိုင်းသာဆက်သွားနေမယ်ဆိုရင်သူမရဲ့ဘဝအနာဂတ်မှာသူမရဲ့တက္ကိုပင်အမမခနိုင်တော့တယ်လို့သူမနဲ့ထိုင်ရာရှက်ကွက်လေးတွင်မှရှိနေသောလူများကအသက်ကိုလည်းစိုးရင်ဖွယ်ရရှိလာတော့မယ်။မကြည်တန်းဆုံးဖြတ်ချက်နဲ့တူတူမနှက်အယုံမကျင်းခင်မှာအိမ်ကနေထွက်လာခဲ့တယ်။သူမရဲ့ချစ်လန်းတွေကကြောက်မြောင်ရှက်ကွက်လေးရဲ့အဆူမှရှိနေသောချစ်ဟောင်းစီတီလေးစီကိုပဲ။စီတီလေးတွင်မကြည်တန်းဝင်ရောက်သွားပြီးဝိဆာဆောင်တန်းကိုရောက်တာနဲ့သူမကိုကြော်ပေးပြီးဖျားချင်းရှေ့တော်မှောက်မှာတရားထိုက်နေတဲ့ဝိဆဒါရဆရာပြုံးမောင်ရဲ့နောက်မှာတိတ်ဆိတ်စွာပဲမကြည်တန်းထိုင်ဆောင်နေတယ်။မနှစ်အနည်းငယ်ကြာတော့တရားထိုက်နေသောဆရာပြုံးမောင်ကဖျားကိုဥသုံးချင်ချပြီးအနောက်မှထိုင်နေသောမကြည်တန်းကိုလှည့်မကြည့်ပဲနဲ့မေးတယ်။ဘလို့လဲကျဉ့်နှမကြီးဆော့ဆော့စီစီအပူတွေချုပ်တွေနဲ့ချက်တတ်မအေးနိုင်အောင်ကိုဖြစ်နေပြီလား။မှန်ပါတယ်ဆရာကျမကြုံနေရတာတွေကိုဆရာပဲကူညီနိုင်မယ်လို့ထင်ပါတယ်ဝိဆဒါရဆရာပြုံးမောင်ဖျားရှင်မျက်နှာမူပြီးထရမနေမကြည်တန်ရဲ့ပကိုလှဲ့လာပြီးတော့မေးတယ်ကဲပြောပါဆရာပါကူညီပေးရမလဲမကြည်တန်လည်းဆရာပြုံးမောင်ကခွင့်ပြုလိုက်တာနဲ့သူမအိမ်ကိုဘလူးကမုံရောက်လာတော့နေကစပြီးဒီကတိချင်းထိသူမကြုံနေရတဲ့ခက်ခဲတွေကိုတခုမှကြံပြောပြတယ်ကျမကြုံနေရတာတွေကတော့အဲ့ဒါပါပဲဆရာသူမကြီးပြောပုံအရာဆိုရင်တော့ဒီဘလူးကအမတန်မကိုအစွမ်းထက်နေပြီအစွမ်းထက်တာကတော့ပြောမနေပါနဲ့ဆရာကျမနဲ့တူတဲ့ပုံတံဖန်ဆင်းပြီးအိမ်ထဲကိုဝင်လာတဲ့သခိုးတွေကိုစပစ်လိုက်တာပဲကြည်လေ။ဒီကမုန်းပင့်ကိုတရက်တိုင်းဆက်ထားရှင်တော့တချိန်ကျရင်တမီအတွက်ပါအန္တရာယ်ရှိလာနိုင်တယ်။သူ့ကိုအစာကျွေးပြီးတိုင်းတမီကိုယတနာတွေပေးတာလေ။သူများအိမ်ကပစ္စည်းတွေပဲသူ့ရဲ့တကူအစွမ်းနဲ့တမီအိမ်တဲကိုယူလာတာ။ပြောရရင်တမီရဲ့လူချောက်လေးမွေးရင်အဲ့ဒီအိမ်ရဲ့ချမ်းသာတယ်ဆိုတဲ့လိုမျိုးပေါ့။ဒါပေမဲ့လူ၆ကအသာစိမ့်သွေးစိမ့်ကိုမစားဘူး
ဟုတ်ပါတယ်ဆရာဒါကြောင့်လဲကျမကြုံနေရတဲ့ဒုက္ခတွေကိုဆရာကိုပူပွင့်လင်းလင်းလက်တိုင်ပေးတာပါစိတ်မပူပါနဲ့သမီးပု္ပ္ပာရှိရင်အဖြစ်ဆိုတာရှိမှာပေါ့ဒီဘလူကမုန်းကိုလာပေးတာလူတယောက်လို့သမီးထင်လားဟုတ်တယ်ဆရာအဲ့ဒီနေရာမိုးရွှေတောင်ရမ်းရွှေ့နေတာအပေါ်အောက်အနှဲရံဝတ်ထားပြီးဝါခမောက်ဆောင်းထားတယ်အဲ့ဒါကလူမဟုတ်ဘူးသမီးကမုန်းပင်ပဲကမုန်းနတ်လို့ခေါ်တယ်သူတို့ဟာကမန်စိတ်ထီတကူရှိတော့လူရောင်ဖန်ဆင်းနိုင်တယ်ကမုန်းနတ်နဲ့ဘလူကမုန်းကမိဖက်တွေပဲတပင်ကအင်အားနေရင်တပင်ကအစွမ်းတတိတွေပြန်ဝေပေးကြတယ်အဲ့ဒီနှစ်ပင်ကအမြဲတမ်းတူတူရှိနေတယ်သမီးတေကြပြီသမီးခြံထဲမှာကမုန်းနတ်လည်းရှိနေပြီသမီးတော့အထူးဆန်းတွေရှိကြားနေရပြီဆရာကဲပါလေသမီးအိမ်ကိုဆရာအခုပဲလိုက်ခဲ့မယ်ဟုတ်ကဲ့ပါဆရာဆရာပြုံးမောင်လဲဆေးလွယ်အိမ်နဲ့ဆေးတောင်ဝေကိုယူပြီးချက်ဟောင်စီတီလေးရဲ့တွင်ကနေထွက်ခဲ့ကြတယ်ဆရာပြုံးမောင်မတ်ကြီးတန်တို့နေသောကြောင်မြောင်ချက်ကွက်လေးရဲ့မနော်ဟရီလန်တဲ့ကိုရောက်တော့ချိန်အချိန်ကတော့မနက်7နာရီခန့်ပဲရှိမယ်ဆရာပြုံးမောင်လန်ထိတ်ကိုရောက်တာနဲ့ကြည်လင်နေသောကောင်းကင်ရှမ်းမှရုတ်တရက်မဲနက်အုတ်ဆိုင်လာပြီးလေပြင်းတွေလည်းတိုက်ခတ်လာတယ်ဆရာထူးဆန့်တယ်ရုတ်တရက်ကြီးလေရင်မိုးတွေကျလာပါလားမစိုးရိမ်ပါနဲ့သမီးဒင်းတော့ဆရာကိုပညာစွမ်းနေကြတာဒင်းတော့လို့ကမုန်းပင်လေးတွေရဲ့အစွမ်းနဲ့ငါ့အမြင်အတုနေချင်ကြတယ်ပေါ့ဟုတ်လားကဲငါဆရာအမိတ်ဆိုင်ရနမင်တွေကဒီကမုန်းတွေကိုချုပ်ကင်ထားစေဆရာပြုံးမောင်ရဲ့နှုတ်ကအမိတ်ပေးလိုက်တော့ခါမှာတဝောဝောကြဆင်းနေသောမိုးတက်လေပြင်းတွေရဲ့အတန်ကရှုပ်တရရှက်တန့်သွားပြီးနာကျင်ဆူချစွာအုံမြင့်တန်တွေပေါ်လာတယ်ကျုပ်တို့ကိုလှုပ်ပေးပါဆရာကျုပ်တို့ပူလွန်းလို့ပါအေးဒီတိုင်းတော့မင်းတို့ကိုမလှုပ်ပေးဘူးဒီအိမ်ပိုင်ရှင်ရဲ့နန္ဒမိတ်တွင်ကအပီးအပိုင်ထွက်တော်မှာငါလှုပ်ပေးမယ်ထွက်တော်ဖို့ကမင်းတို့တွေကတိပေးနိုင်မလားပေးပါတယ်ဆရာကဲဆိုင်ရနတ်မင်းတွေကဒီကမုန်းနှစ်ပင်ကိုချုပ်ကင်ထားတာကိုဖျက်ချော့ပေးလိုက်ကြဝိဆတာတာဆရာပြုံးမောင်ရဲ့တန်ဆုံးတာနဲ့မကြည်တဲ့နေထိုင်ရာခြံဝင်းတွင်ကအမဲရောင်အခွန်ခွေးနှစ်ခုလျင်မြန်စွာဖြစ်ထွက်လာပြီးမနော်ဟရှိလမ်းလေးရဲ့အဆုံးမှာပြက်ကွက်သွားတယ်ထွက်ခါဆရာပြုံးမောင်လည်းအနောက်မှာကြောက်လန့်စွာဖြစ်ရက်နေသောမကြည်တန်ကိုပြောတယ်ကဲသမီးခြံထဲကိုတွားကြည့်ပါဦးဟုတ်ကဲ့ဆရာမကြည်တန်ဆရာစကားဆုံးတာနဲ့သူမရဲ့ခြံဝင်တွင်ကိုဝင်ကြည့်တော့ခွာတနာပါတဲ့လျောက်ဆိုက်ဖြိုးထားတဲ့တပင့်ပန်းမများအလုံးပေါ့ပတ်ဆုနေသောရှင်တွင်နဲ့လောင်းထားသလိုအဖူအပွင့်ရွှန်းနုအသီးများပါမကျန်ညွန့်နွယ်လျှောက်သွေးလျက်ဆက်လက်ရှစ်တန်ဖို့ရဘလို့မှမဖြစ်နိုင်တော့မှန်တွေ့ရတယ်။ဆရာကျမပင့်တွေဘလို့ဖြစ်ကုန်တာလဲ။အော်ဆရာမဟုတ်ဘူးသမီးဒီလိုပဲကမုန်းနဲ့နဲ့ဘလို့ကမုန်းရှိတော်နေရကအပင်တွေဟာဒီလိုပဲဖြစ်တတ်တယ်။အဲ့ဒါဘာလို့အခုလိုဖြစ်တာလဲဆရာ။ဘာလို့ဖြစ်လဲဆိုတော့ဒီကမုန်းပင်တွေကတမန်အပင်များထက်အစွမ်းထက်တော့သူတို့ရဲ့ပပလက်မှာရှိတဲ့တခြားသပင်ပန်းပင်တွေရဲ့အင်အားကိုသူတို့ကစိုးယူနိုင်တယ်။ဒါကြောင့်မို့လဲတခြားပင်တွေကညှိုးကုန်တာ။ဒါဆိုရင်ဒီအပင်တွေကပြန်မရှင်နိုင်တော့ဘူးပေါ့ဟုတ်လားဆရာ။ဒါပေါ့သမီးဒီမိစ္ဆာအပင်တွေကတရှိလူများကိုတောင်ဒုက္ခပေးနိုင်မှာတော့တမဲဖြစ်တဲ့ကြံတဲ့ပင်တွေဆိုတာသေးဖွဲ့ပေါ့ဒါကြောင့်ဝါသနာရသပင်ပန်းပင်စိုက်တဲ့သူတွေရကမုန်းပင်ကိုစိုက်တော့မယ်ဆိုရင်သိတ်ကိုတတိထားရတယ်ဂုဏလူမျိုးဘလူကမုန်းနဲ့ကမုန်းနတ်လူအပင်မျိုးကိုစိုက်မိရှင်တော့အဲ့ဒီအိမ်ဟာတွဲတော့မတွဲဝင်းစရာပဲသမီးအခုလဲဒါတွေကိုသမီးကိုယ်တိုင်ကြုံဆုံခဲ့ရပြီလေဆရာပြုံးမောင်ရဲ့စကားဆုံးမှာမကြည်တန်တယောက်အလွန်ကိုတုံ့လုံမိတယ်။သူမဟာဂမ္ဘီရာပညာရှိကိုဝါသနာပါသောလူတယောက်ဆိုတာဝန်ခံရမယ်။
ဒါပေမဲ့သူမတသက်မှာတပိမြနဲ့ပတ်သက်ပြီးတုံလုံးချောက်ချာစရာကောင်းတာကိုအခုမှပဲကိုတွဲကြုံဖူးတော့တယ်ဒီဇက်လန်လေးရဲ့အဆုံးမှာကြောက်မြောင်ချက်ကွက်လေးတွေနေတဲ့မကြည်တန်းခေါ်မခင်ခင်ဆိုတဲ့တထဲမလေးကြုံခဲ့ရတဲ့ဖြစ်တွေကပြောမယုံကြုံဖူးမှသိတော့မယ်ဒါကြောင့်လဲရုပ်အလွန်ဆိုပြီးခန္ဓာကိုအချိုးစေးပြပြလှပတော့ကျွန်တို့ရဲ့ဇက်လိုက်ကြော်မလေးမကြည်တန်းတယောက်သူမရဲ့အိမ်ချမ်းလေးတွင်းမှာမိသည့်တပ်ပင်ပန်းပင်တွေကိုမှစိုက်ပျိုခြင်းကိုမလုပ်တော့သည်မှာကျွန်ုပ်နဲ့တွေ့ဆုံပြီးဒီကနေ့ထိတက်အောင်ပင်ဖြစ်လေတော့တယ်နားဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်ဘလူးကမုန်းဆိုတဲ့ဇလံလေးကတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြောင်းအားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်